Nescafe tau yin susu bong che 3000 chaw tamu shi blama ba telino phone ngwe phit ka mya yashi nai me khun ye la ba bi Nescafe 3-in-1 rich and aroma thau chi dai ma 100 che ma 9000 che thi telino phone ngwe phit ka mya the twin thar ra chaung ni sa ya sai mya ma where you can say ko chit de tu ri ne po mo set twa lai ya aw taw mo da le di lin ni ye su let evan ga do music video phit twat shi ma bai phit par de tu ye music video twat yan gung ne taw mo din da thi twa yauk yai ku kae da ba su let so de ti evan ne ma do Diana Hani Bowen at the Chinny Bowen Map Chidalo. Hilini Guran Yisa Tare, the Shintabole Bowen Made. The Dizzy Maro, Suro Yetahan, Chami On, Join, Spidane, Tanshui Dule, Bowen Apit Disu Tabare. I am be the Chimu Sari Bowenet, Sula Sure, Diaba Maro. Hilini Nespirado Disu Tare, the Shingaro, Rap Sadari Bowenet, the Shime Chibare. ဒီနေ့နဲ့ဆင်းလုံးတယ်ဆိုပြီးတော့အဲ့ဒီပြည်သက်တူတော့မယ်ဆိုရင်စီမံရေးရအဲ့သူတဲ့အဲ့ရနဲ့သူဒီမေလိုဒီပုံစံမျိုးလေးနဲ့ဒီအဲ့ဘက်ကလည်းလုပ်ချင်တယ်ဆိုလို့ကျွန်တော်အားနဲ့ရတဲ့ဘက်ကိုဆိုပြရအောင်ဟုတ်ဒီလေးနေ့ရဒီကူတော့အဲ့ဘန်ကောင်းစဉ်ဖြစ်တဲ့ဆုလက်ဆိုတဲ့တရှင်လေးကိုတော့ဆိုတော့ထားရွှေရင်နဲ့သူဒီဆိုထားတာပဲဖြစ်ပါတယ်ထားရွှေကြီးကတော့ဒီတရ
ဒီနေ့ကျွန်တော်တို့ရဲ့အတန်းနိုင်လို့စူးစမ်းတာပေါ့နော်မိသက်ကြီးကလည်းအားပေးပါအောင်လို့အဲ့ဒါချင်းလေးအခုဒီတစ်ချင်းလေးဆိုပြတဲ့ဆိုပြအောင်ခေါ်ပြီးတဲ့ကိုဒီလင်းနေရောကိုလင်းထက်ကတော့ကျေးဇူးများကြီးတင်ပါတယ်နော်ဟုတ်ကဲ့ရှင်ရှင်းစေဖို့ပါဝင်တဲ့စုလက်စုတဲ့ ရတယ်ဆိုတာသူကမလဲဆိုတော့ဟိုတိုင်းသားနဲ့တိုင်းသားပေါ့နော်ကျွန်တော်တို့ဒီအတန်လေးတွေကကျွန်တော်တို့လက်ရှိနားထောင်နေကြအတန်မျိုးမဟုတ်ဘူးပေါ့နော်သူ့အတန်လေးကလည်းလည်းဝဲဝဲတဲတဲလေးပေါ့ဆိုတော့နားထဲမှာချင်းချိုချိုအေးလေးတွေဆိုရင်သူနဲ့ပုံလိုက်တယ်။ဟောနားထောင်ရင်လူကျွတ်လဲပုံပြီးတော့ရတာတမျိုးပေါ့နော်ခံစားလိမ့်မယ်လို့ကျွန်တော်တို့ပြောလဲနေ။အဲ့တို့လည်းကျွန်တော်သူ့ဒီခွေလေး
ဒီရဲ့အာပိမှုကိုမျောလင့်နေပါတယ်မျောလင့်ချက်တော့ထားတာလေအာပိမှုကိုအာပိမှုလည်းမျောလင့်တယ်ပေါ့နော်ပြီးတော့အားလုံးနဲ့ကိန်းကြီးအောင်လို့ရိတ်ကွင်းလေးတွေရောအကုန်လုံးပေါ့နော်ကောင်းကောင်းမှုဝင်လေးလဲဟိုကလုပ်ထားရပေါ့နော်အကောင်းဆုံးပြောင်းတော့ဖန်တီးတာပြည့်ရပေါ့နော်လက်ခံနေအောင်လဲဖန်တီးတာပြည့်ရအားကြောင့်အာပိပါလို့ကျွန်တော်ဒီဖေးဘွတ်ကောင်းတွေကအများနဲ့အာပိနေတယ်တကယ်ချင်းတွေလည်းအများက